အလုံးမဲ့မင်္ဂလာညချမ်းလေးပါမြမတရေဆက်လက်ညာစီစဉ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ပညာတင်ဆက်ပေးမဲ့ပရဏလောကဇလံကတော့တမီမေမေရှိပါတယ်ဆိုတော့ပရဏလောကဇလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ဟုံးဆိုတဲ့တန်တဲ့တူအာအမလီတေးပါပြီဗျဟာဒီဆောက်ကောင်မကတော့တေးတာတော့အခုချိန်ဒီဒုက္ခပေးနေမှာလားဟမ်ဒီမသားမကြောင့်ကောင်းကောင်းကိုမနေရပါလားနော်အဲ့နေကနေအဲ့ရထက်ကနေခြေတော့ကိုဆွဲချခံလိုက်ရတာကြောင့်ထုံးဝေတရားပောက်ကွင်းနေခြင်းဖြစ်တယ်ပေကြီးဘာဖြစ်တာလဲမိမိကြောက်တယ်ပေကြီးမိမိကြောက်တယ်သူ့ရဲ့ပြောကြတဲ့နဲ့ဒေါသတကြီးပောက်ကွဲပြောဆိုတဲ့နဲ့ကြောင့်နဘေးမှအိပ်ပျော်နေတဲ့သူ့ရဲ့သမီးလေးလန်တို့တော့ကဒေါသထွက်နေတဲ့သူ့ပုံစံကိုမြင်ပြီးတော့လန့်ပြီးငိုတဲ့အတန်ကြာမှာပဲသတိဝင်လာကသူ့ရဲ့ဒေါသတွေကပြေရောသွားတယ်။ဘာမှဖြစ်ဘူးသမီးလေး။ဖေကြီးဘာမှမဖြစ်ဘူးနော်။မကြောက်နဲ့တော့လာလာလာ။သမီးလေး။ဖေကြီးစီကိုဒီကိုလာခဲ့။ဖေကြီးသမီးလေးကိုလေပုံပြင်ပြောပြမယ်သီလား။သူ့ကိုကြည့်ပြီးလမ်းငုံနေတဲ့သမီးလေးကိုကိုယ်ကြည့်ပြီးတော့အငိုတက်အောင်ချုံမပြီးကြိုးစားနေခြင်းနဲ့ဖြစ်တယ်။ဖေကြီးမိမိကိုသချင်းဆိုပြပါလား။ဟင်။ဖောက်ောက်ခဲ့ပါအဲ့ဒီချင်းလေးဆိုပြမယ်နော်ဆိုပြဟာတမီးကလည်းဒီတချင်းကဖေကြီးကအဆုံးထိမရဘူးလေတမီးဖေကြီးကတမီးကိုပုံမြင်လေးပြောပြမယ်နော်ဖေကြီးကလည်းတမီးကပုံမြင်မှနားမထောင်ချင်တာမိမိကလည်းပါးလေးတွေတချင်းနားထောင်ချင်တာတမီးမရင့်နဲ့ကွာဖေကြီးမရဘူးလို့ပြောနေရလေနော်တော်ပြီပုံလေးပြောမှပြတော့ဘူးတချင်းလည်းမဆိုပြတော့ဘူးတမီးအခုပြန်ပြီးတော့ဟဲ့မေကြီးရေမေကြီးဖေကြီးကမမီကိုအောင်းနေတယ်ဖေကြီးကမမီကိုမေကြီးလိုမချစ်ဘူးဖေကြီးကိုမမီမုန်းတယ်မေကြီးကိုပဲချစ်တော့မယ်ဟာဒီကလေးကဲဟာအဲ့ပြောနေရကနေကတိမောကဆွဲချခံရတာကြောင့်လန်နိုးလာကလေးကထွက်နေတဲ့ဒေါသတွေပြန်လဲပေါက်ကွဲထွက်လာပြီးတတိတစ်ချက်လောက်ကငိုရိုကြီးကြနေတဲ့သူ့သမီးလေးကိုချက်ဖို့အတွက်သူ့လက်ကိုလေပေါ်မြောက်တယ်ပြီးမှချက်ချင်းဆုတ်တယ်လို့သူ့စိတ်ကိုသူပြန်ပြီးတော့ထိန်လိုက်ရတယ်အပြင်ကင်းစင်တဲ့သမီးလေးရဲ့မျက်နှာကိုငုံကြည့်ပြီးထုံးဝေရဲ့အယုံနဲ့အတိတ်နေစေတဲ့စီကိုပြန်လဲရောက်ရှိသွားခဲ့ပါတယ်။သူ့နာမည်ကထုံးဝေ၊သူ့ရဲ့ဇနီးနာမည်ကခွာညိုသိန်း။မိဘတွေပေးစားလို့ယူခဲ့ရပေမဲ့နောက်ပိုင်းမှာခွာညိုသိန်းကိုသူ့အရန်ချစ်မိသွားတယ်။သူတို့အိမ်အောင်ကြပြီးတနေ့လောက်ကြတော့သူတို့မှဖိုးသိပ်ဝေလို့ခေါ်တဲ့သမီးလေးတယောက်ရရှိလာတယ်။အရန်ကိုချစ်စရာကောင်းတဲ့သမီးလေးကိုလည်းချစ်လို့မဝသလိုသူ့ရဲ့မိမအပေါ်မှာလည်းပို့ပြီးတော့အချစ်ပို့လာတယ်။သူတို့ဘဝတွေကိုရောက်လာခဲ့တဲ့သမီးလေးနောင်ရီတို့အလို့ကိုနှက်ဆကြိုးစားကပိန်ပင်ပမန်လှုပ်လာခဲ့တာ။သမီးလေးပုတိဝေလူလောကကြီးကိုစားရောက်လာတဲ့အချိန်ကလေးကဆိုတော့အခုသူတို့သမီးလေးတောင်သုံးနှစ်သမီးဖြစ်နေပြီ။သူသမီးနဲ့ဇနီးကိုတင်တောင်တင့်နေထားခြင်းနဲ့စိတ်ကများနေရကြောင်းဘလောက်ပဲပင်မဲနဲ့လှုပ်ဖြစ်ပါစေမငြင်းမညူပဲနဲ့ကြိုးစားခဲ့တယ်။နေမအားညမနာအလို့ကြိုးစားကပတ်စံနေချပြီးတော့အလုပ်လုပ်ခဲ့တာကြောင့်ရလာတဲ့ရလက်ကတော့မထောမနေ့ညနေကမိမိမကိုဘဲတွေဝင်နဲ့လက်ချင်းချစ်ပြီးတော့ကော်ဖီဆိုင်ထဲကိုဝင်သွားတာငါတွေ့လိုက်တယ်ကွာအဲ့ဒီကောင်ကဘာတို့လဲမင်းရောက်ပါလားဟာဘယ်ကလာကိုရကျွန်တော်မှရောက်ပါမရှိဘူးဗျကျွန်တော်မိမလည်းမဟုတ်တော့ဘူးဗျအကိုလုံမတာဖြစ်မှာပါဒါမှမဟုတ်အကိုကျွန်တော်ကိုလာပြီးတော့နောက်နေရလားဒါကနောက်เสียရလည်းမဟုတ်ဘူးလေကွာမထောငါမနောက်ဘူးလူမားစရာလည်းမရှိဘူးကွာမင်းမိမမမင်းမိမဆစ်စကြီးဒါနဲ့နေပါဦးမင်းတို့မှကလေးရှိတယ်မလားဟိုတကမင်းသမီးလေးမွေးနေဆိုလားမင်းငါ့ကိုဖိတ်သိတယ်လေငါလည်းမအားတာနဲ့မလာဖြစ်တယ်ဟုတ်တယ်မလားငါလည်းသိပြီးတော့မှန်းမိတော့ဘူးကွာလူများရောနေရလားလို့အကူကတော့နောက်ပြီဗျာဒါကြောင့်အကူကိုပြောတာကျုံမိမမဖြစ်နိုင်ပါဘူးလို့ကျွန်တော်မိမဆိုရင်သုံးနှစ်သမီးလေးကိုအိမ်မတယောက်ထဲထားပြီးတော့ရှောက်လည်းမလားဗျပြီးတော့အိမ်မကလည်းလူပိုရှိတာမဟုတ်ဘူးသူမထိုင်ရင်ဘယ်သူထိုင်မှာလဲဗျအကိုပြောတာမှမဟုတ်ဘူးနော်ကျွန်တော်ကလေးမွေးနေအကိုကိုဖိတ်ခဲ့တာအသေးချာပဲဗျအကိုတယောက်လို့ခင်ရသူစီကပထမဆုံးချိန်သူမိမအကြောင်းကိုကြားခဲ့ရပေမဲ့သူမယုံခဲ့ဘူးပုံမှန်တိုင်းပဲလှုပ်ရှားကြည့်တဲ့လုပ်ကိုအာယုံဆက်ပြီးလုပ်ခဲ့တယ်နောက်ပိုင်းမှာတော့မိမဖြစ်သူရဲ့အကြောင်းကိုလူတော်တော်များများစီကနေပြန်ကြားလာခဲ့ရတယ်။ကြားတိုင်းလဲ
မဖြစ်နိုင်ဘူးလို့ငြင်းဆန်ကြတယ်။မိမဖြစ်သူကိုလည်းပြန်ပြီးတော့မမေးခဲ့ဘူး။သူ့အရန်ချီရတဲ့မိမဖြစ်သူညိုညင်သွားမှကိုလည်းသူအရန်ဆိုရင်လည်းကြားခဲ့ရတဲ့သတင်းတွေရဆိုရင်တော့ခွာညုံနဲ့တွဲသူဆိုသူကတမောတက်သွားတယ်ဆိုတော့သူ့ရဲ့ရည်သားဟာထင်ကရားဆိုတဲ့သူအဲ့ဒီလူကျင်းနေတဲ့လောက်တိနေကြီးဖြစ်ပေမဲ့မိမကိုဖွင့်မမေးရဲပဲမသိကျင်အောင်ဆောင်ကနေမိတယ်။သူ့ရဲ့မိမဖောက်ပြန်တယ်ဆိုတဲ့သတင်းကိုကြားရတဲ့သူတိုင်းကသူ့ကိုပြန်ပြောတယ်။ဒီသတင်းကသူနာတဲ့ကိုတန်ရည်ဘူးလောင်းထည့်ခံရတာထက်ပိုပြီးတော့ပူလောင်လုံးပြီးသူ့ရဲ့အတန်းလုံးကိုမင်းနဲ့ပြန့်တယ်လို့နာကျင်စွာခံစားခဲ့ရတယ်။နောက်ပိုင်းမှာကြားခဲ့ရတဲ့သတင်းတွေကပိုပြီးတော့ဆုံးလာတယ်။သမီးလေးကိုပါရက်ကွက်ထဲကမိမတယောက်အိမ်ကိုပို့ကပတ်စံပေးထိန်းခိုင်းပြီးတော့သူ့ရဲ့ရည်စားဟောင်းနဲ့ရှောက်လန်းနေတယ်။ကဲကိုကမှတွေ့ခဲ့တယ်။နောက်ဆုံးမော်သူ့ရဲ့အိမ်ပေါ်မှာပါတွေ့ခဲ့တာ။မလုံးမဖုံးမိထားလို့မရအောင်ကိုသူ့မိမဖြစ်သူရဲ့မကောင်းတဲ့တင်ကလူတိုင်းပြောနေကြတဲ့ဖြစ်ကိုရောက်ရှိလာခဲ့တယ်။သူကိုယ်တိုင်ကလည်းခြေလွန်းတာကြောင့်မပြတ်နိုင်လို့မသိကျင်အောင်ဆောင်ကနေပေးနေရတယ်ဆိုပေမဲ့ပတ်ဝန်းကျင်မှာရှိတဲ့လူတွေကိုမင်းနဲ့ချင်းတော့မဆိုင်ရတော့ဘူး။ရှက်လွန်းတာကြောင့်စကားမပြောပြအောင်ရှောင်ရင်းနဲ့နမင်းညောင်ဆောင်ကခေါင်းကုံရှောက်ရတဲ့ဖြစ်ကိုရောက်ရှိလာတယ်။ရည်စားဟောင်းဖြစ်သူလင်ငယ်နဲ့ဖောက်ပြန်နေရကိုတည်တည်နဲ့နွားဖြစ်ခံပြီးငါမသူ့ဆန္ဒတွေမဖြစ်စီပေးနိုင်ခဲ့တာလို့နားလဲပေးနိုင်ခဲ့ပေမဲ့သူ့သိချီရတဲ့တမီးလေးကိုတဘာသူနယ်ပစ်ထားတာကြားပြီးတဲ့နောက်ဘလို့မှမခံစားနိုင်ဘူး။ပေါ်တင်ဖွင့်ပေးပြီးတော့ပြပြတတလုံးမယ်လို့ဆုံးဖြတ်ပြီးအဲ့ဒီကလောက်ကနေစောစောပြန်လာခဲ့တယ်။အိမ်ကိုပြန်ရောက်တော့သမီးလေးကိုရေချိုးပေးပြီးတနခါလိမ်ပေးနေတဲ့မိမဖြစ်သူကိုတွေ့ရတာကြောင့်ခွာညိုနင်ဒီနေ့အပြစ်မသွားဘူးလားကျမကဘယ်ကိုသွားမှာလဲနင်သွားနေကြနေရတယ်လေနင်သိမှာပေါ့မသွားတော့လည်းကောင်းတာပေါ့ဟာငါနင်ကိုမေးစရာရှိတယ်ဘာမှမမေးနဲ့ရှင်မင်းမှကျမသိတယ်ကျမလည်းအဲ့ဒီကိစ္စကိုရှင်ကိုပြောချင်နေတာဗာလေနင်ကငါဘာပြောမယ်ဆိုတာကြိုသိနေတယ်ပေါ့ဟုတ်လားဟုတ်တယ်ထုံးဝေရှင်ဘာပြောမယ်ဆိုတာကျမသိတယ်ထုံးဝေလို့နာမည်အတက်ခေါ်ပြီးတော့သူ့ကိုမမတ်ရရင်နဲ့ခေါ်လိုက်တာကြောင့်စိတ်ထဲမှာဒေါသထောင်းကနေထွက်သွားတယ်ဘာထုံးဝေဟုတ်လားနင်ငါကိုဘယ်တော့ကအဲ့လိုခေါ်ဘူးလဲပြီးပေါ်လေနင်ငါအခုတော့အာကိုရှိနေပြီဆိုပြီးနင်းထက်အကြည့်အိမ်တော်ဦးစီးငါကိုတော့နာမည်တက်ခေါ်ရင်းနေပြီပေါ့ဟုတ်လားဟာကောင်းနေကွာထွန်းဝေကောင်းနေဟုတ်လားနွားကြီးထွန်းဝေလို့သာခေါ်လိုက်ပါတော့လားကွာရှင်အဘိုးတွေပြောမနေနဲ့ကျမရှင်နဲ့မပေါင်းနိုင်တော့ဘူးကျမကိုခုချက်ချင်းခေါ်ပေးပါကျမအခုပဲဆင်းသွားမယ်တမီးကိုလည်းကျမခေါ်သွားမယ်ဘာကွာပေးရမယ်ဟုတ်လားတမီးကိုပါခေါ်သွားမယ်မင်းယူနေလားအေးမင်းကငါတမီးပါဘဲမှမတော်ရဘူးကွာငါရင်ပတ်ဒီကြီးကနေဘဲကူမှမတော်ရဘူးကွာငါလုံးဝပေးမသွားနိုင်ဘူးပြပစုံနဲ့တမင်းဖြစ်သူကိုကြီးကထွက်သွားတော့မယ်ဟန်ပြနေတဲ့သူမိမကိုပေါ့ခလေးကိုပါတိမ်ပြီးတော့ဖလိုက်တယ်လွတ်လွတ်ဖေဆန်းကျမသားကိုမထင်းနဲ့မရတော့ဘူးကျမရှင်နဲ့ဆက်ပြီးတော့မနေနိုင်တော့ဘူးကျမအခုပဲသွားတော့မယ်ခလေးချီထားရင်လွတ်နေတဲ့လက်တပတ်နဲ့ရုတ်တရက်ဆောင်းတွန်းခံလိုက်ရတာကြောင့်ထုံးဝေတရားနောက်ကိုခြေလှမ်းသုံးနှစ်စာလောက်လမ်းထွက်သွားပြီမဲ့သူ့လက်ထဲကိုတမင်းလေးကပါလာတယ်ပေကြီးမေကြီးမိမိကြောက်တယ်မိမိကြောက်တယ်ရန်ပြင်းနေကြတဲ့သူတို့နှစ်ယောက်ကိုကြည့်ကတမီးလေးကထားငိုတာကြောင့်ရင်ထဲမှာစက်ကနေနှာကျင်သွားတယ်အေးရှင်တမီးကိုရှင်ခေါ်ခြင်းခေါ်ထားလိုက်ကျမကတော့ရှင်နဲ့မပေါင်းနိုင်ဘူးကျမအခုပဲသွားတော့မယ်ပြပြဆိုဆိုသူ့အခန်းတွင်းကိုဝင်ကအဝတ်စားတွေပြေးပြီးတော့ကောက်ထဲတယ်ပေကြီးမေကြီးကိုပေးမသွားပါနဲ့မေကြီးတမီးကိုမထားခဲ့ပါနဲ့ပေကြီးမေကြီးကိုတားပါအောင်မိမခွန်ညိုငါတောင်းမှန်ပါလေကွာငါနဲ့တမီးလေးကိုမထားခဲ့ပါနဲ့ကွာငါမင်းနဲ့မခွန်နိုင်ဘူးပြီးတော့လေတမီးလေးကိုလည်းကြည့်ပါအောင်ကွာတမီးလေးကိုတနာပါအောင်ကွာနော်ကျမကိုမတားနဲ့တမီးကိုကျမခေါ်သွားမှာလားရှင်ခေါ်ထားရမှာလားဒါပဲပြောငါခေါ်ထားအာမဟုတ်ပါဘူးကွာမင်းကတမီးလေးပါဘယ်မှမသွားရဘူးကွာဘသူမှငါပေးတော့မှာမဟုတ်ဘူးနော်ရှင်ပေးမသွားလေကျမတော့မှာပဲပြောပြဆိုဆိုနဲ့အထုပ်ဆွဲကအိမ်ရှိတကားပေါက်စီချောက်ထားတာကြောင့်ပေကြီးမေကြီးကိုခေါ်ပေးပါမေကြီးကိုခေါ်ပေးပါမင်းကငါမတော်နဲ့လို့ပြောနေရလေ
တကားချက်ဖွင့်လိုက်တဲ့နဲ့တူမရှိမနှောင်းမှာပဲဒုက္ခနဲ့မိတဲ့နဲ့တူအင်္ဂနေသာညီးလိုက်ပြီးခွာညုတ်တယောက်ခွေကနေကိုလိုက်ကြသွားတယ်မေကြီးပေကြီးမေကြီးကိုဘာမှလှုပ်လိုက်တာလဲဟောဖေကြီးဘာမှမလုပ်ပါဘူးသမီးလေးရဲ့ဖေကြီးရဲ့မေကြီးကကစားနေကြတာသမီးလေးမေကြီးကလေအဲ့ချင်အောင်ဆောင်နေတာသမီးလေးရဲ့သမီးလေးခန်းထဲမှာသွားနေနော်လိမ့်ပါတယ်ဖေကြီးသမီးလေးကသွားနော်ဖေကြီးသမီးလေးလိမ်ပါတယ်မေကြီးကိုဖေကြီးခေါ်လာခဲ့မယ်သမီးလေးကခန်းထဲကနေစောင့်နေပါစတဲ့ရှိကရှောက်ပြောပြီးတော့သမီးလေးကိုသူ့အနားကနေအញ្ញံဆုံးထွက်သွားခိုင်းတယ်သူ့အတင်းသွားခိုင်းတာကြောင့်အခန်းထဲကိုသွားနေပြီမဲ့လက်ကြီးလက်ကြီးနဲ့သူ့အမေဖြစ်သူကိုစိတ်မချဖြစ်နေတဲ့သမီးလေးကိုကြည့်ပြီးတော့စိတ်မချတာကြောင့်သမီးမင်းမင်းလေးသွားအကန်းဝါနာတီရောက်ပို့ပြီးသမီးဖြစ်သူကိုခန်းတွင်းကိုမင်းမင်းတွန်းပို့ပြီးတော့အခန်းတကားကိုချက်ချက်ပဲပြုတ်လိုက်တယ်အာโอ้ไม่มยุบมาตีเทบาล่ะฮะงาอตันตันต้าเนี่ยจากงาเนี่ยงาตะมี้เลก็ท้าพี่รอตั้วจีนในกองมาตุ่ยมั้ยนินตั้วจีนอัตษิญเนี่ยတော့ตั้วยามมั้ยไม่ทีเนี่ยท้องหวยบากองเลยสรอกนินติเสียมั้ยเปียเปียสุเนี่ยตุ่ยใหญ่เนี่ยมาเล้นนี่แหละตุ่ยใหญ่แม่งมาผิดตัวก็ก๊อกปุ้ยไล่ไปไอ้นางพัดมีผู้ชาวเนี่ยก็ขอลาเลยเก๋ตั้วจีนโหฮะฮะเล็งเงินเนี่ยนี่จีนโหตั้วกว่าดีฉะนั้นล่ะตั้วจีนน่ะฮะမွန်ထူနေတဲ့ဒေါသစိတ်နဲ့တူတူဝင်းတက်သွားတဲ့သူ့ရဲ့စိတ်ကြောင့်စိတ်ရှိလက်ရှိခုတ်ပိုင်းနေကြတာနောက်ဆုံးမှအားကုန်မှာပဲမမော့နဲ့သူ့ဘာပြည့်လဲသွားတဲ့ထိဖြစ်လာတယ်။ပေကြီးမေကြီးမိမိထွက်လာလို့ရပြီလား။ပေကြီးရေမိမိထွက်လာလို့ရပြီလားလို့ခြေကုံလက်ပန်းချကခွေခွေလေးလဲနေတဲ့ထုံးဝေသမီးတန်ကိုချလိုက်တာကြောင့်ကြိုးစားကအာယူထားတယ်။သမီးလေးမလာနိုင်ဘူးနော်။သမီးလေးခဏလေးဖေကြီးလာကောင်းမယ်ခဏလေးစောင့်သမီးဖြစ်သူထွက်လာမှဆိုတာကြောင့်ပေါ်ပြီးထားလိုက်ကမိမဖြစ်သူလောင်းငုံငုံကြည့်တော့ဟာအမလေးဗျာဖေရဗျာငါဘာတွေများလှုပ်လိုက်မိတာပါလေငါမသွားပြီငါလူတက်မိပြီငါမိမကောငါတက်မိပြီစိတ်လုကလို့နဲ့လှုပ်လိုက်မိတာမှန်ပေမဲ့ဒီလောက်ထိကြီးဖြစ်သွားလိမ့်မယ်လို့လဲသူထင်မထားဘူးအခုမြင်လိုက်ရတာကသူခုတ်ထစ်ထားတာကြောင့်ခနာကိုတစ်ခုလုံးအပိုင်းပြန့်ဖြစ်ကမြေမကောင်းတစားစီဖြစ်နေတဲ့သူ့မိမလောင်းကိုတွေ့ရတာကြောင့်ရောင်ပြီးတော့ကတထဲမှာကိုက်ထားတဲ့ဓာတ်အောင်လွတ်ကျသွားတယ်။သူ့ပြတ်ထိတ်လန့်ပြီးတော့ငုံငုံငိုင်းနဲ့ထိုင်နေတော့ပေကြီးမိမိလာပြီနော်။အဲ့ဒီတန်နဲ့တူကျူကနဲတကားကိုဖွင့်တဲ့တန်ကိုပါကြားလိုက်ရတာကြောင့်ဟာမဖြစ်ဘူး။သမီးလေးတွေ့သွားလို့ဘယ်နည်းနဲ့မှမဖြစ်ဘူး။ငါဘာလုပ်ရမလဲ။ငါဘာလုပ်ရမလဲ။ဟာသိပြီ။သမီးဖြစ်သူတွေ့တော့မှဆိုတာကြောင့်ချင်းမကမ်းမိလက်မကမ်းမိဖြစ်တော့အကြံရသွားပြီးတော့မိဘကြောင့်တကားကိုပြေးပိတ်ကမိမဖြစ်သူလောင်းကိုကောက်လို့အနည်းမှရှိတဲ့ရေကက်တက်တာတစ်ခုကိုယူပြီးတော့ကောက်ထဲတယ်။ကျမ်းပြမှာရှိတဲ့သွေးတွေကိုအဝတ်နဲ့တုပ်ပြီးရေချိုးခန်းတွင်းကိုဝင်ကသူ့ခနာကောင်မှာပေနေတဲ့သွေးတွေကိုစေချောပြစ်တယ်။ဖေကြီးမေကြီးတကားဖွင့်မှာမိမိလေးလာခြင်းနဲ့အော်ဟင်းငုံယုံနေတဲ့သမီးလေးဖြစ်သူရဲ့တန်ကိုကြားလိုက်ရပြီမဲ့လှုပ်ဆရာရှိတာတွေကိုအမြန်လှုပ်တယ်။အားလုံးရှင်းလင်းလောက်ကန်ပြီးမှတကားကိုဆုပ်ခင်ကငိုရိုးနေတဲ့သမီးလေးကိုကောက်ချီကချွတ်ပြေးတယ်။သမီးလေးလာလာလာဖေကြီးနဲ့တူတူကားတော့ကကြည့်ရအောင်နော်။ဖေကြီးမေကြီးရောရုတ်တရက်မေးလာတဲ့သမီးလေးစကားကိုမစတဲ့ရှိရာဖြေပြီးတော့သမီးလေးမေကြီးကရှိပါတယ်ကွ။ဖေကြီးကိုစိတ်ကောက်နေတာ။လာပါသမီးလေးရေကားတော့ကကြည့်ကြမယ်နော်။သမီးလေးကြိုက်တဲ့ကြောင်နဲ့ကြွက်ကကြည့်မယ်လေ။သူ့မေဖြစ်သူတန်းစိတ်မရအောင်အာယုံပြောင်းထားရင်ကနေကားတုံးကဖွင့်ပြတယ်ကားတုံးကကြည့်မိသမီးလေးကအိပ်ပေါ်သွားရသမီးဖြစ်သူကိုအာယုံပြောင်းနေနေကားတုံးကဖွင့်ပြပြီးအတူကြည့်နေပေမဲ့သူ့ရဲ့စိတ်တွေကတော့ကနာမငြိမ်ဘူးငါအခုလူတက်ပြီးသွားပြီငါအဖမ်းခံရတော့မယ်ငါအဖမ်းခံရရင်သမီးလေးကိုဘသူကဆောင်ချမှာလဲသမီးလေးကိုဘသူနဲ့မှငါစိတ်မချနိုင်ဘူးဟုတ်တယ်ငါသမီးကိုငါကလွှဲပြီးတော့ဘသူနဲ့မှစိတ်မချဘူးဒီတော့ငါအဖမ်းခံလို့လည်းမဖြစ်ဘူးအခုကိစ္စကိုဘသူမှတိတာမှမဟုတ်တာငါပဲတိတာဆိုတော့ဒီဟာမရဲ့လောင်းကိုခြေနေကြည့်ပြီးထောက်ပြပြမှရမယ်ဟုတ်တယ်ဒါကအကောင်းဆုံးကြမယ်ဒါဆိုငါသမီးလေးနဲ့ခွဲလို့မရတော့ဘူးတွင်းတွင်းနဲ့သူ့ဘာမမောနဲ့အိပ်ပြောသွားရချလင်းချလန်းဆိုတဲ့တန်နဲ့တူတူဟာဘာတန်နေလဲဘယ်ကလာတာလဲမိဖို့ချောင်းတွေကတန်မယ်ချောင်းဝင်တွေကထင်းနေသွားကြည့်အောင်ပါပဲဒီလိုတွင်းကပိတ်ထားတဲ့မိဖို့ချောင်းတကားကိုတုံးဖို့ပြီးဝင်လာခဲ့ရဟာဘာကြောင့်ဘာကြွမှလည်းရှိမလာပါလား။ဘာမှလည်းပြုတ်ကြမနေပါလား။
จุ๊ยสุดเลยแต่กางปนนั่นจะได้เจ้าแต่ตอนนั้นก็เลยจีโร่เจ้าติดตาเด็กขาจีปนเอบีเจ้าติดตาเรามาทัวร์จีขาเทตาเรไม่มาพี่ตัวใหญ่ข้องพี่จีก้าเมื่อวันนั้นลงงานตู้ก็ซาจีดาวก็ตัวใหญ่เลยที่เรามาอเมริกาเยลูโอวิโรเอเชียกันก็ทัวร์พี่ได้เลยพี่ก็ยาได้มาพี่อาซาก็โย่เซนยองยืนตัวบีตู้เสกุตู้เทนเน่ไม่บอกจะเอาเรื่องอะไรจ้าเนี่ยเลยเราพี่อาซาเนี่ยก็รอซาจีสุดเลยจ้าเนี่ยละ แต่เช่นนั้นเช่าเรือตันนุยมันจะมันน่าจะเข้าตันนุยที่สี่ดีกว่าเป็นเรื่องเบียดกายบ้างเนี่ยตันนี้ก็ตู้เสกอบบีโร่เช่าเช่าจิโรเกเรน้องสาวมาส่งเพื่อจะได้กู้ก่อชาบีเจ้าเจ้าในเวมีบุญเจ้าเด้งโอเยสส่งเพียงเวงาให้กับมาตีดาเรามาเนี่ยยิ่งมันในบุญเนาะท่านอาจจะโนละงาเจ้าเนี่ยตีเจ้าเนาะยิ่งยิ่งนี่จ้ะไม่ได้ยินนี่หัวไม่ปองปุ๊บพี่เมย์มาตามมางาก็ปามันนี่เลย คดีเนี่ยองอะไรไปไหมตู้เสด็จมาเราเอี้ยงก็เจ้านั่นเนี่ยมียาพวกนี้เด็กยีกันติดทางกันก็ตีได้ทารุ่มพี่ดูตาเปียงเวลาแกยาไปดอยีกันติดทางกันก็อันยาไปไหนกันเนี่ยจู่นั่นทายงาชีพไปไหนเด็กจู่ชีพมาตะเบียนชาในมีตู้เอี้ยบอยู่เนี่ยเชยตะมีลีลาคุยมาซวยน่าจะจู่นั่นใครมาตู้เด็กจู่ดูบิลูตะเบียนชาของชีเด็กยีกันติดทางด้วยไม่งานเนี่ยโบโบสวีเล่นเนี่ยพวกเด็กต่างก็จ้าเลียลูแล้วตัวก้า มีผู้ชายหนึ่งก็อภิปรายไปดูมีผู้ชายหนึ่งก็ส่งไปก้าสุภาพท่านมาไอ้พี่คนนี้ต้องมีลิสิโก้เปลี่ยนไปดูเช่าหลังเกเรเฮ้ต้องมีลิต้องมีเบื่อกูเยอะตัวอะไรต้องมีลิยี่ต้องมีลิสุภาพบอกมาไอ้พี่คนนี้ต้องมีลิโก้มาดูหน้าเจ้าโอ้เขาไปไล่ชายเนี่ยตัวตามมีตาปาตัวยาวไอ้ยาไอ้ขนาดก้าวโดนคนไปดูวันไหนดูพักไม่รีบอ่ะข้อข้อหนูเน่เน่เทมันมาถ่ายมีเงินก้าตู้กูสร้างจุนีดาวกูดูแลยาดาเจ้า แล้วมีเราออนไลน์ไม่ได้กระเด็นท่ามาไอ้พี่คนนี้ต้องมีเรื่องมาทันนี่เลยไม่มาพี่ตัวตัวยาดาเจ้าเจ้าแรงอ่ะโอ้ยพี่เราเพ่งทางยึดเอาในใจตัวเลยตู้ต่างหัวเจ้าตัวดาเจ้ากระเด็นมาชิลิเชนสาวแทงอ่ะต้องมีเรื่องกูปวดใจเป็นนี่เดไม่มาพี่ตัวตู้บ้ากูพี่เจนเล่นหลาลากูตัวยาเลยเช่นแม่มาทันได้มีเงินกูตัวได้ยากอะไรก็ยังยังมาพี่ก็เลยพี่หัวเจ้าตัวไปไหมตู้ยังไม่รู้เนี่ยก็กระเด็นท่าก็เจ้าไปก็ทันนี่เลยไม่ม
nè mi ya. Tu bà gò lè chì lè rè mèi mà phì tù yè u gàng thà gà. Tu rì chà sè nà rà gò. Tu lè yà vì chàu mì chì nè rò. Bò khà nè mì tà nè tù tù. Tu yè mèi mà gàu nì gà tò chà lè vì rò. Tu sì gò lè nà rè. Tu lè à mà lè nè sò vì. Chàu lè nè chà nè à tà ngò o lè mì rè. Bè jì. Bè jì bà bì tà lè. Bà bì tà lè. Mì mì chàu tè. Tu yì bè sì à mì ngò nhà. Mì lòng gò sò mì gà. Chàu lè nè chà o rò. Tu nà rè gò tò hù nà rè. Tà mì lì yà o tà nhà. Tari wè ngà mì sì gò phòng jì rò. Ngô nì rè tà mì lì gà lù lù. Chà nhà à lò ngà bò mè mè. Kà rì mò mà thà nì rè mì mà phì tù gò lè. Mà tù yà rò tà lù. Tù thà ngò lì là nì rè gò mè jì gò lè. Mà tù yà bù. Mà chào nè tà mì lì. Mà chào nè nò. Tèk tèk tèk. Phì jì bà mà phì bù què. Nà là là. Ê yà nò. Tù yà ô tà nhà. Chào là ngà ngô nì rè tà mì phì tù gò. Kào chì lại bì rò. Kà rì mò bì nè ngà. Tà mì phì tù ê bò yò. Tì chà chò mò bì rò. Ô tà bì rè. Tà mì chà kè mà tà mì phì tù ê bò tò rè. Mì gà nè ê bò tò rò. Kà rì nè kà nè ô gò. Sòi chà kà nà yà lù. Rò tà tò tò rà. Bì rò. Tà mì phì tù jì chà nè nè. Sì tù kà yà rà gà tà pò. Thông mì kà mì à. Yù mì wà nè lù phì là rè. À kù sòi rò tà lì à. Mì mà phì tù gò tà kè mì bì. À lò ngù. Jì gà tà rà rè thè gà. Chà phì tà kè rà. Tò nhà chò bì. À kèm phì tè nhà kè rè gà. Tè sông tò rè mì mà phì tù yè. Chà vù lè nà xà chè ngù à mì lè lù. Kà ngè à bì. Gòng gòng ê yà rè nhà sò rà mì xì gù. Tù sè gà tù gò bì à mì chà vù lè nì rà chà. À lù gù lè mà tò rò. Mì jì bà mà lè lù kà nà kà nà mì tà tè. Tà mì Lata mia pone gule, makaime nigere. Tune tanya taikang a lulu, a bingo loma matabe, meaning a nae. Chida lego, chepio satamide. Tugara masabu. The mepidu paisare lo di jamada, chida go chajo jimpide. A apia sape yamaga, may my pidu a chala mogoba, nese yasa kangiara jao. Tungu diao, say yoga di, yarare. Say ja yoga, sukalayagane sapuga, say mumamane tungu diao. Now soma, yuchelate langaro. Hello. Shiesa kanga wala. Jamaru kanshi ga apong na yalo ba. Akana ka gule. Athe ka pika re. Kona le paada ema maja avu. Era. Siyaru la chi bilo yam la. Oh ok. Lisa ga. Ay Lisa ba. Mien mien ni la ke bhi ba no. Jezu ba.
Bà đã mà già mà rồi, ta khăn ga phía bị uống nhau mà về, cái giờ bỏ đồ, ta khăn ga của kia đó, à lâu nấu sốp về già bà, ta khăn ga phía bị đó, ta khăn đôi ngồi uống nhau chào về đây cả mà, ai khen nhau cái đền tham mà, nhà nào bỏ cao ông bị tê sống này đây, bố bỏ sạp chuyện này, kinh ngạc để uýt lâu này, ai nấu phải mì bùi chọn này mà, để đâu phải mà đá gỗ cái ngà, lấy bên mà đá đây nhà này, bố bỏ tê sống này đây, cháu cha lâu đã lâu ngủ, sao tiền tôi xia bị đó, chỗ này chỉ đá để gì cái tết đá gỗ, mà tiền ngã lục phun gì đâu. Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn. Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn. Vì vậy, chúng ta sẽ bị kết thúc bằng lúc này. Nói tốt là xin được chết bệnh tật chỉ lệ. Sẽ chân ta trên cuối chá mạng trên này. Vì sao nào?